အာဏာရပြောင်းရေးခန်းသားတွေကိုနိုင်ငံပိုင်ရုပ်သံလိုင်းတွေကနေဓာတ်ရိုက်ချုပ်လွင့်ပြသဖို့ရှိနေပါတယ်။မက်စလာ30ရည်နေမှာကျင်းပမယ်နိုင်ငံတော်သမ္မတနဲ့ဒုတိယသမ္မတတွေကတိသစ္စာပြုတာနိုင်ငံတော်သမ္မတမိန့်ခွန်းပြောကြတာနိုင်ငံတော်သမ္မတအိမ်တော်မှာတာဝန်လွှဲပြောင်းမှုတွေပြုလုပ်ကြတာကိုချုပ်လွင့်ပြသဖို့ရှိနေရပါ။အဲ့ဒီဓာတ်ရိုက်ချုပ်လွင့်မှုအစီအစဉ်တွေကိုမြန်မာရုပ်မြင်သံကြားညူးချန်နဲ့လွှတ်တော်ချန်နဲ့မြန်မာတန်ရေဒီယိုတွေကနေအဲ့ဒီနေ့နနက် 10:45 မိနစ်ကနေစတင်ကဓာတ်ရိုက်ချုပ်လွင့်ပေးနေမှာဖြစ်တယ်လို့သတင်းထုတ်ပြန်ထားပါတယ်ရှင်။